ဘာဝဥကုံရဲ့လျှာလာတဲ့အပြင်လူသုံးသွားနိုင်တဲ့အခြေအနေရောက်နေပြီလို့တောက်ဖြူမြို့နယ်ဒေသခံတွေကပြောဆိုပါတယ်။ဒီတရိပ်ကိုပြုစုကြတာဖြစ်ပါတယ်။တိုင်းပြည်နယ်တောက်ဖြူမြို့နယ်ဒီမှာဘာဝဥထုတ်လို့ရောင်းချနေတဲ့ဒေသခံတွေဒီမှာဝယ်များလာနေတယ်။အနိုင်ငံလုံးကလာဝယ်နေကြတယ်လို့ဆိုပါတယ်။ဘာဝဥကဘာဝတိုင်းတောက်တောက်နေကြနေလေးချက်ပေါက်တဲ့အပြင်ကထုတ်လို့ရောင်းချနေတာဖြစ်တာကြ